မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်မေလ19ရက်စနေနေ့အတွက် VOE TV သတင်းလွှာအစီအစဉ်စတင်ပါပြီဒီနေ့အစီအစဉ်မှာတော့မြန်မာနိုင်ငံပေါ်စီးပွားရေးအရရေးယူပိတ်ဆို့မှုတွေကိုအမေရိကန်အစိုးရကရှော့ပေါ်ပေးလိုက်တာဟာအခြေအနေပေါ်မူတည်ရဲ့ယာယီရုပ်သိမ်းမှုသာဖြစ်တယ်ဆိုပြီး Republican Party ကထက်လက်တော်မှ2ယောက်ကကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းဒီလိုရေးယူပိတ်ဆို့မှုတွေရုပ်သိမ်းလိုက်တဲ့အတွက်မြန်မာနိုင်ငံစီးပွားရေးဖွံ့ဖြိုးမှုအတွက်အထောက်အကူဖြစ်စေလိမ့်မယ်လို့မျှော်လင့်နေကြောင်း NLD မြို့သားဒီမိုကရေစီဖွဲ့ချုပ်ကပြောဆိုလိုက်တဲ့သတင်းတွေပါဝင်နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းလွှာတွေကိုတင်ဆက်ပေးသွားဖို့ရှိပါတယ်။ဒီအစီအစဉ်လေးကိုမနေ့ပိုင်းပြည်ညာပိုင်းမှာလည်းထပ်မံထုတ်လွှင့်နေပါတယ်ရှင်။အခုနောက်ဆုံးရသတင်းလွှာတွေကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံပေါ်ချမှတ်ထားတဲ့စီးပွားရေးပိတ်ဆို့တံခတ်မှုတွေကိုယာယီရုပ်သိမ်းမှုသမ္မတဥပမာဆွေရကကြေညာလိုက်တာကိုကြိုးဆိုတဲ့အကြောင်း Republican Party တွင်ဩစာကြီးမာလာတဲ့ American ထက်လွှတ်တော်အမတ်နှစ်ဦးဖြစ်တဲ့ Mitch McConnell နဲ့ John McCain တို့ကကြေညာချက်ထုတ်ပြန်ပါတယ်။ American ဆွေရရဲ့ကြေညာချက်ဟာအခြေအနေပေါ်မူတည်ပြီးပိတ်ဆို့မှုတွေကိုယာယီရုပ်သိမ်းပေးတဲ့ကြေညာချက်သာဖြစ်တယ်လို့လည်းဒီကြေညာချက်ထဲမှာဖော်ပြထားပါတယ်။ပိတ်ဆို့ရေးယူမှုတွေကိုရုပ်သိမ်းမှုနဲ့တတ်တမန်ဆက်ဆံရေးတိုးမြှင့်မှုကြေညာချက်တွေဟာမြန်မာနိုင်ငံရဲ့ပြည်ရင်ပြောင်းလဲမှုတွေကိုအားပေးတဲ့အနေနဲ့ရောဆက်လက်လှုပ်ဆောင်သွားဖို့ဖိအားပေးတဲ့အနေနဲ့ရောအညီအမျှညှိနှိုင်းပြီးလှုပ်ဆိုင်လောက်တာဖြစ်တယ်ဆိုပြီးအထက်လက်တော်မှ Mitch McConnell နဲ့ John McCain တို့ရဲ့ကြေညာချက်တွေမှာဖော်ပြပါတယ်။ပိတ်ဆို့ရေးယူမှုမှာပါဝင်တဲ့အချက်တွေကိုအစိုးရကယာယီဖယ်ရှားပေးလိုက်ပြီးမြန်မာနိုင်ငံနဲ့ပတ်သက်လို့လွှတ်တော်မှာပြဋ္ဌာန်းထားတဲ့ဥပဒေကတော့ဆက်ရှိနေသေးတယ်လို့ဆိုပါတယ်။သူတို့နှစ်ဦးဟာအမေရိကန်နိုင်ငံခြားရေးဝန်ကြီးနဲ့ရောမြန်မာနိုင်ငံခြားရေးဝန်ကြီးဦးဝနမောင်လွင်နဲ့ပါတွေ့ဆုံပြီးနိုင်ငံဆက်ဆံရေးအတွက်ရှေ့ဆက်လှုပ်ဆောင်တင်တာတွေကိုလည်းဆွေးနွေးခဲ့တယ်လို့ပြောပါတယ်။မြန်မာနိုင်ငံမှာဒီမိုကရေစီတိုးတက်ရေးကိုနှောက်ရှက်ဟန်တားသူတွေအပေါ်ပြစ်မှတ်ထားရေးယူမှုတွေဆက်လက်ပြဋ္ဌာန်းသွားမယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဟီလာရီကလင်တန်ကပြောဆိုထားတာကိုလည်းထောက်ခံတဲ့အကြောင်းအထက်လက်တော်မှတ် Mitch McConnell နဲ့ John McCain တို့ရဲ့ကြေညာချက်တွေမှာဖော်ပြထားပါတယ်ခင်ဗျာ American သမ္မတ Obama အနေနဲ့မြန်မာနိုင်ငံပေါ်ပိတ်ဆို့ဒဏ်ခတ်မှုတွေကိုလုံးဝအပြစ်ဒဏ်ရုပ်သိမ်းပေးဖို့မြန်မာနိုင်ငံကိုမကြာခင်ကတွားရောက်ခဲ့တဲ့ Virginia ပြည်နယ်ထက်လွှတ်တော်အမတ် Jim Webb ကလည်းမေလ18ရက်နေ့နေဆွဲနဲ့ကြေညာချက်ထုတ်ပြန်ထားပါတယ် Today I am also announcing new steps to permit American investment ပိတ်ဆို့ဒဏ်ခတ်မှုတွေကိုလျှော့ချပြီး American စီးပွားရေးကုမ္ပဏီတွေငွေကြေးလုပ်ငန်းတွေမြန်မာနိုင်ငံမှာယင်းနှိမ့်ညှို့နှံနိုင်ပြီဆိုပြီးကြေညာလိုက်တာဟာမြန်မာနဲ့ American ပြည်ထောင်စုနှစ်နိုင်ငံတန်တမန်ကြီးတွေခန့်အပ်ဖို့ဆုံးဖြတ်လိုက်တာတွေကိုအထက်လွှတ်တော်အမတ်ဂျင်ဝက်ကကြိုဆိုထောက်ခံပါတယ်။ဒါပေမဲ့ American အစိုးရအနေနဲ့မြန်မာနိုင်ငံပေါ်ထားတဲ့မူဝါဒမှာဒီတဲ့ပို့ပြီးတော့အရေးယူလှုပ်ဆောင်စရာတွေအများကြီးရှိတဲ့အကြောင်းအထက်လွှတ်တော်အမတ်ဂျင်ဝက်ကကြေညာချက်ထုတ်ပြန်လိုက်ပါတယ်။မြန်မာနိုင်ငံပေါ်လက်နယ်တင်ဖို့ရောင်းချမှုတွေကလွဲလို့အရေးယူတန်ခတ်မှုတွေကိုဆိုင်းငံ့ပေးသွားမှာဖြစ်တယ်လို့ကြာသပတေးနေ့ကမြန်မာနိုင်ငံသားရေးဝန်ကြီးဥဝနမောင်လွင်နဲ့ပူးတွဲကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဟီလာရီကလင်တန်ကကြေညာလိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းမှာနိုင်ငံရေးထိုးထွက်မှုတွေကိုအသိအမှတ်ပြုတယ်ဆိုပေမဲ့အမေရိကန်ပြည်ထောင်စုအနေနဲ့နိုင်ငံရေးကျင်းသားတွေလှုပ်ပေးရေးကိစ္စတိုင်းရင်းသားဒေသအထူးသဖြင့်ကချင်ပြည်နယ်အတွင်းကလူ့အခွင့်အရေးချိုးဖောက်မှုကိစ္စတွေအပါအဝင်စိုးရိမ်မှုတွေတော့ရှိနေဆဲဖြစ်တဲ့အကြောင်းနိုင်ငံသားရေးဝန်ကြီးဟီလာရီကလင်တန်ကပြောဆိုပါတယ်ရှင်။အမေရိကန်စီးပွားရေးလုပ်ငန်းတွေမြန်မာနိုင်ငံမှာယင်းနှိမ့်မြုပ်နှံလုပ်ကန်ကြဖို့အမေရိကန်နိုင်ငံရဲ့ဝန်ကြီးဟီလာရီကလင်တန်ကခွင့်ပြုလိုက်တာဟာမြန်မာနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်အထောက်အကူဖြစ်စေလိမ့်မယ်ဆိုပြီး NLD မြို့သားဒီမိုကရေစီဖွဲ့ချုပ်ကကြိုဆိုလိုက်ပါတယ်။ကျွန်တော်တို့နိုင်ငံရဲ့အနေအထားအရအဲဒီယင်းနှိမ့်မြုပ်နှံမှုတို့တောက်ပါမှုကအများကြီးလိုပါတယ်ရန်စင်းရပါတယ်။ဒါကြောင့်ဒီလိုလှုပ်တာလားဒီလိုကြော့ပေးတာကျွန်တော်တို့ကတော့ကြိုဆိုပါတယ်ဗျ။ပိတ်ဆို့တံခါးမှုတွေရှော့ပေါ်ပေးလိုက်တဲ့အတွက်မြန်မာနိုင်ငံတွင်နိုင်ငံခြားယင်းနှိမ့်မြုပ်နှံမှုတွေပိုများလာမှာဖြစ်တယ်လို့အလောက်ကန်ခွင့်လန်းတွေလည်းပိုပြီးရရှိလာစေလိမ့်မယ်ဆိုပြီးစီးပွားရေးပညာရှင်တွေနဲ့လုပ်ငန်းရှင်တွေကမျှော်လင့်နေကြပါတယ်။ဒီချိန်ထဲမှာပဲမြန်မာနိုင်ငံလိုအခြေခံအဆောက်အုံတွေအားနည်းနေတဲ့တိုင်းပြည်တစ်ခုအနေနဲ့နိုင်ငံတကာယင်းနှိမ့်မြုပ်နှံမှုတွေကိုလက်ခံဖို့အတွက်လှုပ်ဆောင်စရာတွေလည်းအများကြီးရှိနေသေးတယ်လို့သုံးသပ်ကြပါတယ်။ဒီရင်ကပိတ်ဆို့လို့ဆိုတာအကြောင်းတစ်ခု။အတခုကတော့ဆရာတို့ရဲ့စီမံခန့်ခွဲမှုအားနည်းလို့ဆိုတဲ့အကြောင်းတစ်ခုပေါ့။အဲ့တော့အပြင်ကအကြောင်းတရားကိုဖယ်ပြီးပြီအတွင်းကနောက်ပြည်တွင်းမှာစီမံခန့်ခွဲမှုအထူးသဖြင့်တော့နိုင်ငံဆက်စီးပွားရေးစီမံခန့်ခွဲမှုပို့ကောင်းအောင်အများကြီးလုပ်အောင်ပဲအထူးသဖြင့်အဲ့ဒီကပုံမှန်ဒီရင်းနှီးတွေလိမ့်ဝင်လာမယ်ဆိုရင်အဲ့ဒီဟာကိုဘယ်လိုနေရာတွေမှာနေရာချမလဲဘယ်လိုနေရာတွေဆိုမြန်မာနိုင်ငံအတွက်အကျိုးရှိမလဲဆိုတော့အဲ့ဒါတွေကဟုတ်မွက်ကအများကြီးလုပ်အောင်မယ်လို့ယူဆပါတယ်
American CY Company in Etu, which Long Henry, Jenny Mun and Way Yala Reca, Pogon, Twing or Long Henry, Dolang Wine, which is Lapiapun and Noma Pietre, Pobi, Saint Pila Le Melule, Pirin Long and Sugar, Mulin Tajara Pipare, come ya. ကချင်တိုင်းနားလည်းနဲ့ခိုင်ဖွဲ့ရင်းနဲ့မြန်မာစစ်တပ်တို့ကြားတင်းမှန်မှုတွေကြီးထွားလာနေရတဲ့အမြကုလသမဂကလည်းအနီးကစောင့်ကြည့်သွားမယ်လို့ကုလသမဂအတွင်းမှုချုပ်ရဲ့ပြောရေးဆိုခွင့်ရှိသူမာတင်နာစကီကကြာသပတေးနေ့ကသတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ်မြန်မာနိုင်ငံမြောက်ပိုင်းမှာတိုက်ပွဲတွေတကြောပြန်ဖြစ်ပွားနေတဲ့အခြေအနေတွေကစိုးရိမ်စရာဆက်မှရှိနေတာမဟုတ်လို့ဂျာဝင်
ချင်းပုံမြင့်လာနေတာမဟုတ်လို့ဒီတဲ့ပို့ဆိုးမလာခင်မှာခုလတမကအခဲခတ်ဖွဲ့ဝေးဆက်လွတ်ပေးဖို့ကေအိုကတောင်းဆိုခဲ့တဲ့ပုံမှာတော့အတွင်းမှုချုပ်ရဲ့ပြောခွင့်ရသူမတ်တင်နက်စကီကအခြေအနေကိုအဆက်မပြတ်စောင့်ကြည့်နေတဲ့အကြောင်းပြောဆိုခဲ့တာဖြစ်ပါတယ်မြန်မာအစိုးရကငြင်းငြင်းရရဖို့ကေအိုအပါအဝင်လက်နက်ကိုင်ဖွဲ့စည်းတွေနဲ့ဆွေးနွေးပြောဆိုဖို့ငြင်းငြင်းရဖော်ဆောင်ရေး
ဒီနေ့ရှမ်းပြည်နယ်ကျိုင်းတုံမြို့မှာဆွေးနွေးဖို့ပြင်ဆင်နေတဲ့အကြောင်းတိုင်းရင်းသားသတင်းရပ်ကွက်ကပြောဆိုပါတယ်။ ရန်ကုန်တိုင်းစံကြောင်းမြို့နယ်ရှမ်းလမ်းမှာရှိတဲ့ဂွာဇင်းမှာကြာသပတေးနေ့ညကမီးလောင်ကျွမ်းခဲ့တာကြောင့်စံကန်းပေါင်း200ကျော်ဆုံးရှုံးခဲ့ရပါတယ်။ ပြစီကိုတရီ၄၀၅၀ဘောလောက်ပါပြစီကြီးပဲစံတိုင်းမျိုးအိမ်ပြန်သွားတာပြန်သွားပြီးပျံလဲထွက်လဲလာလဲလောက်အိမ်ရပြန်လဲလောက်ဈေးကဟိုဘက်တစ်ချက်ပုံသွားတယ်မီးလောင်ကျွမ်းမှုကြောင့်ကာလတန်ဖိုးချက်3000ကျော်ဘူးဆုံးရှုံးနိုင်တယ်လို့တိုင်းမိသက်ဦးစီးဌာနအရာရှိတွေကပြောပါတယ်တန်ခါရန်ကစံငန်း80ကျော်ပဲမိဘေးကလွတ်ခဲ့ပြီးကျန်တဲ့စံငန်အလုံးမီးလောင်ကျွမ်းခဲ့တာဖြစ်ပါတယ် 2021ခုနှစ်ကဒီဈေးကိုရှစ်သက်ဈေးဖြစ်နဲ့ပြောင်းလဲဖို့ဈေးတွေဖယ်ပေးရမယ်ဆိုပြီးအာဏာပိုင်တွေကအကြောင်းကြားခဲ့ဘူးလားတွေရှိပေမဲ့စံငန်းပိုင်ရှင်တွေကလည်းကန့်ကွက်ခဲ့တာတွေလည်းရှိခဲ့ပါတယ်ခင်ဗျာ ထိုင်းနိုင်ငံမှာရှက်နေဝဲအစိုးရစန့်ကျင်ဆန္ဒပြရေးဖွဲ့တွေကထင်ရှားတဲ့ခေါင်းဆောင်တဦးဖြစ်တဲ့ဂျက်တူပွန်ဖရွန်ဖင်ကိုလွှတ်တော်မတ်တယောက်ဖြစ်ကယူသိမ်းလိုက်တဲ့အကြောင်းထိုင်းဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားရုံးကမနေ့ကကြေညာလိုက်ပါတယ် ချက်တူပွန်ဖရွန်ဖန်ဟာပြီးခဲ့တဲ့နှစ်ရွေးကောက်ပွဲမှာပါဝင်မဲပေးဖို့ပြက်ကွက်ခဲ့တယ်ဆိုပြီးရွေးကောက်ပွဲကော်မရှင်ကတိုင်ကြားခဲ့ပြီးတဲ့နောက်ထိုင်းဖွဲ့စည်းပုံဆိုင်ရာခုံရုံးတရားသူကြီးတွေကသူ့ကိုလွှတ်တော်အမတ်ဖြစ်ကနေယူသိမ်းဖို့ဆုံးဖြတ်လိုက်တာပါထိုင်းရွေးကောက်ပွဲကော်မရှင်စီကံအရလွှတ်တော်အမတ်တွေဟာရွေးကောက်ပွဲမှာပါဝင်မဲထည့်သူတွေဖြစ်ရမယ်ဆိုတဲ့စ
ဒီကနေ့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 
Shigan Uri, Koyonye, Sumcha Chaku, Roda Trebi, Sanjin, or Hikajabari. Jetubon Prom Pangale, two Ludo Mapche, Pali Mama, Mapawanai Ao, Sanjibe Usuriga, Nangan Yia, questing Ere Lu, Yosu Tavarishi. Syrian and Damascus Muroma, bigger than in between Luang Nazangayati Songere, Bombo Kemu Naku and Nakuma, Ekaira, Champa Poshin and Nello, Yongji Chow, Gladam got three dream mucho, banking Munga Pioso Lepare, Syrian and Ringa Prip Kadima, a Champa Poli, Bowen Pata Poshin and Nita, Tatanarigo, Taman Pandia Yossi Yellow, Banking Munga Pioso Ledava, Sangala Japuani. Syria, Sua Sanji, Digion Kala, Dwe, Tisonu Yedrea, Tonganati Shidua Vilule, Dwe Mujuka Piosu Tavare, Milase Anima Pipore, Kabu Pokemu Yinakua, Muro Yu, Tonka Tazi Gedru, Sua Tekan Lushamuji, Satin Pipoy Napai, Lutisemu, Amyazo Shire, Takamut Kule Pipare, El Nusar Taulu, Amyare, Situja Puea, Rodi Takamu, Trule Chepide, Subio, Piosu Tarale Pipare, Kamia. Natongsana Kune Majin Bame, London Agasa Puero Dwe, Tony Tare, Olympia Mishu Daiha, Britain Nangango, Mania, Lijanki in a Yoshi Tabare.
Chatabriniga, Edemuma, Pulo Kere, Kanama, Olympia Michurango, Greening and British are doing Minami and Yeleku, Rep Young Bill like Pipare. Minami and Ha, Olympia Agazab and Wema, Ninzi Agazadamata Upe, Bangwin Shimjanga Budu, Agazadama Hunter Ule Pipare. Edema Jembare, Kanago, British are Bolo Agazadama Jobo, David Beckham Leteo Kebare. Olympia Michurango, Greening Emma, Lungere Seyaka Mintu Nigeraba. Lendama Jimbare, Olympic Agazab and Wego, Nangambong, Nayajoga, Agazad Mari, Bowen Saint Rejamava, Olympic Michurango, Seniniga Sabi, England, not Domangani, Nangan Tawan, Mainbong Shitongo, Tesamjabu, Season Tawarish, Michuraha, Olympic Jambwe Satin Jimbame, Zulaila Nasakorianima, Jambwe Pimwe Jimbame, Lendanga Agazagunu, Yoshima Pete Lule, the Yabarish. Kabananga, Lipia, Musabo, Dia Tose Yoku, Piatatare, Lipia, Piare Kugu, Bodunega, Dionanga, Hong Kong, Macauma, Puinle Cabare. The Pin Pamin in Lassintare, Piare Kamajirema, Lipia, Kongi, Tonyo, Piatatabi, Macau ye, a cheese on Lipia, Piawaji, Pipare, Piangule, Sayon, Chetare, Lipia, Po, Giu, Yiswe Taraba, Layau Chishu Yaduri Po, Kimmy Lapare, Lipia, Kabayu, Dumin Jabi. ဒီလေးပြရင်အမတ်တရားတိုက်ပို့ပုံနေလဲရိုက်ကူးနိုင်ရပါတယ်ဒါပြင်လေးပြဖြစ်ပေါ်လာဖို့စဉ်စဉ်ကိုလည်းအထူးပြကန်းနဲ့ပြတ်တာထားတာကိုလည်းကြည့်ရှုနိုင်ရပါတယ်ဒီပြကန်းကိုတော့နေ့စဉ်မနေ့စနေနိုင်ကနေညစနေနိုင်အထိလာမယ့်အော်တိုဘာလအထိပြတ်တာထားမှာဖြစ်ပါတယ်စတင်ဖွင့်လေးပြတ်တာတဲ့နေ့မှာပဲဧည့်သည်ပေါင်း၃000ကျော်လာရောက်ကြည့်ရှုသွားကြရတာလည်းဖြစ်ပါတယ်ခင်ဗျာ Kuselepi, the Rin Sao Marigo, Tisapibame, American Siwa Lunganine, Wichi Lungani, Nimanangama, Yeni Mun and Ami Pite Chow, American and Jai Wunji, Hilai Klinanga, Jazabini, Washington DC Muroma, Nimanang and Jai Wunji, Una Molune, Putue Chimpare, the Rinza Shinemo between Jinya Lipare, Dilu Jinya Lipare to Yeu Mutichu, Shop of Pilate, so we may Yazuni Tawa Niba, Seo Choyne, Ocho Lare. Siwa Chichung Jani and Manangama, Pesomuri, Yoton Layone, Siwa Chinidi, Limia, Pian Kaula, Nama, Lasopi, Don't Tamuri, Shinibare, Di Changuro, Kucho Tengaga, Timpia Pima Pipare. Bigere, Ibrela, Drin Chimbagere, Japia Yuka Wema, Drong Sansuji, Nayabi, Lodore, Jolare, Zoime, Sesu Nibong Yazwa, Anashin Sanine, Ochomu Oma, Shinigabi, Dandaman Sasan Iway Male, a Tijanswa, Nitan Yedi Lagere, Manangambo. Chamatare, Pintane, Peso Yi Murio, Australiane, Uyoba Nangan Ribawe, Akun also, American Nanga, Jodin Laitaba, Shidon Ashama, CY Longani Dwe, Nangae, CY Lala Rigo, Sansi Lilanide, Singbunanga Chizai, Brian's and Partners Comunie, a time we can Nujaimu, Hans Brian's Garo, Yamabima Tobi, Yinimun and Jame, CY Longan Rigo, Akulu, Yolaibare. I think what's very important is that the people who are living in the world There are only 110th. In the next way, Langwega, the thing to Dangmashuare. Taha Louis, Tancho, the Yetrapa. Luquin Lo Shadri Jamale, Wiban Josu Danui, Trabon Yaba, HRW, Luquin Lila Sanji, Ashatana Wega, Simi Tudi, Sonain Fasokaro, Nimanga, Twin Democracy, Puin, Jongle Muri, Pomo Pibola Idwa, Dona Bia Yao, Peso Ye Murigo, Akantanet, the PPG, Shocha, Pitin Lu Piovare. We urged the US government to be cautious in. Peso Ye Muri, Shocharia. မြန်မာနိုင်ငံတွင်ကလက်တွေ့ချင်းနေနဲ့လိုက်လျောညီတွေဖြစ်ဖို့လိုရဆိုပြီးကျွန်တော်တို့ကတိုက်တွန်းနေတာပါအမေရိကန်နိုင်ငံသားဤဝန်ကြီးဟီလာရီကလင်တန်ကတော့ဖန်စီထားတဲ့နိုင်ငံရေးအကျဉ်းသားတွေပြန်လှုပ်ပေးဖို့နဲ့တိုင်းရင်းသားတွေနဲ့လက်နက်ကင်ပြိပခါတွေအဆုံးသတ်ဖို့လဲမြင်တွေ့လိုတဲ့အကြောင်းသတင်းစာချင်းလင်းပွဲမှာပြောဆိုခဲ့တာပါမြန်မာနိုင်ငံသားဤဝန်ကြီးဦးဝနမောင်က
ကျန်ရှိနေသေးတဲ့နိုင်ငံရေးအကျဉ်းသားတွေကတချို့ဟာမရေမှုလူသတ်မှုအကြမ်းဖက်မှုနဲ့ဆက်နွယ်နေတဲ့ရာဇဝတ်မှုတွေနဲ့ရေးယူထားတာကိုတွေ့ရကြောင်းပြောသွားပါတယ်။တိုင်းသားလူမျိုးစုတွေပေါ်မြန်မာစစ်တပ်ကထိုးစစ်တွေအရှိန်မြှင့်လှုံ့ဆော်လာနေချိန်မှာသမရဥပမာအစိုးရကအခုလိုပိတ်ဆို့မှုတွေချော့ချပစ်လိုက်တာဟာဆော်လွန်သေးတယ်လို့ပြည်ပအခြေစိုက်မြန်မာဒီမိုကရေစီလှုပ်ရှားသူများအဖွဲ့တ
ဦးစုအောင်ကပြောပါတယ်။ The war in ethnic areas today. တိုင်းသားဒေသတွေမှာစစ်ပွဲတွေဖြစ်နေသေးပဲဖြစ်ပြီးမျိုးသမီးတွေအားလည်းမရင်းကျင့်ခံနေကြရကြောင်းဒါကြောင့်အခုလိုပိတ်ဆို့မှုတွေချက်ချင်းယုံသိမ်းပေးလိုက်တဲ့လို့ရဟာစော်လွန်သေးတယ်ဆိုတဲ့အကြောင်းပိတ်ဆို့မှုယုံသိမ်းလိုက်တာဟာအမေရိကန်အစိုးရအနေနဲ့မှားယွင်းမှုကြီးတစ်ခုကိုလုပ်လိုက်တာပဲလို့သူ့အနေနဲ့ထင်တဲ့အကြောင်းသူတို့လုပ်နေတဲ့ပြည်ပြင်ပြောင်းလဲရေးလုပ်ငန်းတွေဟာလုံလောက
ဝတန်ွေမိုင်းတူဖော်ရေးနဲ့တစ်လုပ်ငန်းတွေမှာစစ်တပ်အရာရှိတွေပါဝင်ပတ်သက်နေစေဖြစ်တာကြောင့်အမေရိကန်စီးပွားရေးလုပ်ငန်းတွေအနေနဲ့အဲ့ဒီလုပ်ငန်းတွေမှာဝင်ရောက်လုပ်ကိုင်ဖို့အကန့်အသတ်တွေတော့ရှိနေဦးမှာဖြစ်ပါတယ်ခင်ဗျာဖိလစ်ပိုင်နဲ့တရုတ်ကြားရေပိုင်နဲ့အငင်းပွားမှုပြဿနာသတင်းပတ်အတန်ကြာလာတဲ့အချိန်မှာအရင်လိုနှစ်ဖက်ပြင်းပြင်းထန်ထန်ပြောဆိုနေတာတွေတိတ်မတွေ့ရတော့ပေမဲ့တရုတ်ဘက်ကအလျှော့ပေးတာမျိုးတော့မရှိပါဘူးဒီအချိန်မှာပဲအခုလိုအငင်းပွားမှုပြဿနာတက်နေတဲ့တောင်တရုတ်ပင်လယ်ပြင်တွေကဒီနေရာတွေမှာငါမဖန့်ရဖို့တရုတ်ရောဖိလစ်ပိုင်နိုင်ငံကပါနှစ်နိုင်ငံစလုံးကယာယီတားမြစ်ချက်တွေကိုအသေးသေးထုတ်ပြန်လိုက်ကြပါတယ်ဒီတားမြစ်ချက်ကနှစ်ဖက်တင်းမာမှုတွေရောကျသွားအောင်အထောက်အကူဖြစ်စေလိမ့်မယ်လို့မျှော်လင့်နေကြတဲ့အကြောင်း VOA သတင်းတောက်တွေဖြစ်ကြတဲ့Stephanie Ho နဲ့ Daniel Chef တို့ပြပို့ထားတဲ့သတင်းဆောင်မလေးကိုတော့မနက်နာချမ်းကတင်ပြပေးမှာဖြစ်ပါတယ်။တရုတ်ဘက်ကဟွမ်ချန်းကျွန်းလို့ခေါ်တဲ့ Scarborough Shoal ငင်းပွားမှုပြဿနာနဲ့ပတ်သက်ပြီးတော့တရုတ်ဘက်ကဖိလစ်ပိုင်အပေါ်တိုက်ရိုက်ပစ်တင်မှုတွေဇက်တိုက်ဆိုသလိုလုပ်နေပါတယ်။ဒီလိုနှစ်နိုင်ငံကြားရေပိုင်တဲ့ပြဿနာဟာဆိုးဝါးတဲ့ရာသီဥတုအောက်ကနေလွတ်မြောက်အောင်လို့ဟွမ်ချန်းကျွန်းစီကိုထွက်ပြေးမောင်းနှင်ခဲ့ကြတဲ့တရုတ်ငါးဖန်သင်္ဘော၁၂စင်းကိုဖိလစ်ပိုင်စစ်သင်္ဘောကချင်းကြောက်ခဲ့တဲ့ဧပြီလကနောက်ဆုံးဖြစ်ခဲ့တာလို့တရုတ်အစိုးရပိုင်းစင်ဝါသတင်းဌာနကဗုဒ္ဓဟူးနေ့ကသတင်းထုတ်ပြန်ခဲ့ပါတယ်။တရုတ်နိုင်ငံသားတွေကပြင်းထန်ကန့်ကွက်နေပေမဲ့လို့ဒီရေပိုင်နဲ့အငင်းပွားမှုပြဿနာနဲ့ပတ်သက်ပြီးသတင်းထောက်တွေကိုဗုဒ္ဓဟူးနေ့ကပြောဆိုခဲ့တဲ့နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ဟွန်လီရဲ့ပြောဆိုချက်တွေကတော့အရင်ကထက်နှုတ်ဆက်နေကြတာပါ။ဒီပြဿနာကိုတနမန်ရေးနီလန်အရာဆစ်ဆက်ဆွေးနွေးမှုတွေဖိလစ်ပိုင်ကလှုပ်ဆောင်သွားဖို့ကိုလည်းတရုတ်အစိုးရကတောင်းဆိုတဲ့အကြောင်းသူကဖြည့်ဆွက်ပြောဆိုသွားခဲ့ပါတယ်။ဗုဒ္ဓဟူးနေ့ကလည်းနောက်ထပ်တီးခြားရေပိုင်နဲ့အငင်းပွားမှုကိစ္စနဲ့ပတ်သက်ပြီးတော့တရုတ်တာဝန်ရှိသူတွေနဲ့ဂျပန်တာဝန်ရှိသူတွေတွေ့ဆုံပြီးတော့အစစ်မြေဆွေးနွေးပွဲတစ်ခုလှုပ်ဆောင်ခဲ့ပါတယ်။အဲ့ဒီဆွေးနွေးပွဲမှာလည်းဂျပန်ဘက်ကဆန်ကာကူကျွန်းလို့ခေါ်ပြီးတရုတ်ဘက်ကဒိုင်အိုယူကျွန်းလို့ခေါ်တဲ့သူပိုင်ကိုပိုင်အငင်းပွားမှုဖြစ်နေတဲ့ကျွန်းတွေကိစ္စဆွေးနွေးပြောဆိုခဲ့ကြတာပါ။မကြသေးခင်နှစ်တွေတုန်းကတော့တရုတ်နဲ့ဂျပန်ကြားမှာဒီကျွန်းစုတွေပိုင်ဆိုင်မှုနဲ့ပတ်သက်ပြီးအငင်းပွားမှုတွေကကြီးထွားလာခဲ့ပါတယ်။တစ်ဖက်မှာကတော့တရုတ်နဲ့ဖိလစ်ပိုင်ကြားဖြစ်နေတဲ့ရေပိုင်နဲ့ပြဿနာဟာအခုထိကြီးထွားနေသေးပါပဲ။ဖိလစ်ပိုင်ဟာအမေရိကန်ရဲ့အကာအကွယ်ကိုယူပြီးသူတို့ပိုင်နဲ့ဖြစ်ကြောင်းပြောဆိုဖို့ကြိုးပမ်းနေတာပါဝင်ရန်စတဲ့ကြေညာချက်တွေလှုပ်ရက်တွေကိုလှုပ်ဆောင်နေတယ်လို့ဆွဆွဲခဲ့ပါတယ်။ဒါပေမဲ့လည်းပဲတရုတ်ဘက်ကတော့ဒီတောင်တရုတ်ပင်လယ်ရဲ့မြောက်ပိုင်းဘက်မှာသတင်းဘက်အတန်ကြာငါးဖက်နာတွေမလုပ်ကြဘူးတားမြစ်ချက်ကိုနှစ်တိုင်းထုတ်ပြန်လေးရှိပါတယ်။ဆယ်နှစ်ကျော်လောက်ကျင့်သုံးလာခဲ့တဲ့ဒီတားမြစ်ချက်ကြောင့်ငားတွေပြန်ပြီးမျိုးပွားလာနိုင်ခဲ့ပါတယ်။စင်ကြာလားဟောက်ကြောင်ကောကြားလားယောက်ကြီးချေးတဲ့ကျွန်တော်တို့အစိုးရထုတ်ပြန်ထားတဲ့ငားမဖန့်ရဆိုတဲ့အမိန့်ကိုကျွန်တော်တို့လိုက်နာမှာပါ။ပြီးတော့ကျွန်တော်တို့အားလုံးလည်းအစိုးရနဲ့ပူးပေါင်းဆောင်ရွက်ကြမှာပါ။အခုလိုငားမဖန့်မှုတားမြစ်ထားတဲ့ဒီကလာအတွင်းမှာလည်းငားမျိုးတွေပို့ပြီးတော့ပေါက်ပွားလာလိမ့်မယ်လို့မျှော်လင့်ပါတယ်။ဒါမှကျွန်တော်တို့ငားတွေပို့ပြီးရမှာပေါ့။စင်စာဘောထုတ်ပြန်ထားတဲ့စီမင်းဥပဒေတွေကိုကျွန်တော်တို့စောင့်ကြည့်ပြီးတော့ဒီကလာထဲမှာတော့ကျွန်တော်တို့ငါးဖန်ထွက်မှာမဟုတ်ပါဘူး။ဒါအပြင်အခုလိုအငင်းပွားမှုပြဿနာတက်နေတဲ့တောင်တရုတ်ပင်လယ်ပြင်တွေကအဲ့ဒီနေရာတွေမှာငါးမဖန်ကြဘူး။တရုတ်ရောဖိလစ်ပိုင်ကပါနှစ်နိုင်ငံစလုံးကထုတ်ပြန်ခဲ့တဲ့ယာယီတားမြစ်ချက်ကြောင့်မလို့နှစ်ဖက်တင်းမာမှုတွေရောကျသွားအောင်ထောက်ကူဖြစ်စေလိမ့်မယ်လို့အကဲခတ်တွေကသုံးသပ်ခဲ့ကြပါတယ်။တရုတ်နိုင်ငံဟာဆိုရင်တောင်တရုတ်ပင်လယ်တွေကအစိပ်ပိုင်းတော်တော်များများကိုသူတို့ပိုင်လူအခိုင်အမာပြောဆိုနေတာကြောင့်ဖိလစ်ပိုင်နိုင်ငံနဲ့တွေမှာဘရူနိုင်းမလေးရှားထိုင်ဝမ်နဲ့ဗီယက်နမ်နိုင်ငံတို့နဲ့ပါပဋိပက္ခတွေဖြစ်ပွားနေတာလည်းဖြစ်ပါတယ်ရှင်ဆေးဝါးလွန်ကျုံသုံးဆွဲမှုနဲ့ဆက်နွယ်ပြီးတည်ဆုံးခဲ့ကြရတဲ့လူချိုက်များထင်ရှားတဲ့ဆိုတော့ဝစ်နီဟူစတန်နဲ့မိုက်ကယ်ဂျက်ဆင်တို့နှစ်ယောက်ကိုမွေးရဆင်းတဲ့အရက်အလွန်ကျုံသုံးဆွဲသူတွေဖြစ်အမှုပညာနယ်ပယ်မှာရောပြင်ပလူတိုင်းဝိုင်းမှာပါလူများကအာရုံစိုက်ခဲ့ကြပါတယ်ထင်ပေါ်ကျော်ကြားတဲ့အမှုပညာရှင်တွေဘာကြောင့်အခုလိုဆေးဝါးအလွန်ကျုံသုံးဆွဲမှုတွေရှိနေတာပါလဲဒ
Dilo Donswe Muye, Joseph Riayo, Bellori Pilana Madele, Tijan in Nepatabiro, Vio Idrinda, Mike of Salvia, Dringuro, Manuel Timta Tavarish. But no other. Beginning of February, Larry Gabin, Namajo Asuro, Whitney Houston Ha, Gogin Music, Lunch on Donswe Yen, the Sondwa Kayaraba. ချင်းရှားကြော်ကြတဲ့ဂီတပညာရှင်တွေနဲ့တရုတ်ဆောင်တွေမူးယစ်စေးသုံးဆွဲမှုကြောင့်အသက်ဆုံးရှုံးကြရတဲ့အဖြစ်မျိုးတွေကလူလူကြားမှာမထူးကြပါပဲတုံလောက်မှုတွေဖြစ်ကြရတဲ့သတင်းတွေဖြစ်ပါတယ် It's simple. Kill the bat. The dark name of Bowing Gate, Minda, Heat Ledger Gale, Natasha Kunitonga, see how in your jar is Sirigo, and Lon John Tauto Yanga, this on Taki Yabari. ကျောင်းတွေရှိဘူးရအဖြစ်လူတွေကြားမှာကြီးကြီးမားမားပြန့်နှံ့လာတဲ့ဆိုပေမဲ့ဆင်းမြင့်ပေါ်မှာမြူးမြူးကြွကြွနဲ့အမှုပညာဖန်တီးမှုအားပိုကောင်းလာဖို့ခရီးရှည်တွေအများကြီးတွားရမှုတွေကအမှုပညာသမားတွေပိုပြီးတော့မူးယစ်ဆေးရဲ့တားကောင်တွေဖြစ်ကြရတယ်လို့မူးယစ်ဆေးဆိုင်ရာကြွမ်းကျင်သူတွေကပြောပါတယ် It plays out sometimes as a traveling. ဆိတ်လှုပ်ရှားမှုပြင်းထန်တဲ့ပြဿနာတွေရှိနေတယ်လို့ဆိုပါတယ်။ Billy Morrison ကလည်းတစ်ချိန်ကမိုးရစေဝါသုံးဆွဲခဲ့တဲ့ဂီတာတီးခတ်သူတူပါ The available ticket for the movie. ထင်ပေါ်ကြတဲ့အနုပညာရှင်တွေကိုပြန်လည်ပြုစုပေးပြီးအသက်ရှင်ရှင်နေထိုင်သွားနိုင်ဖို့ကိုလည်းသူတို့လှုပ်ဆောင်နေကြပါတယ်လို့အနုပညာရှင်တွေနဲ့အတူအလို့လှုပ်ဆောင်နေသူတွေကလည်းဆိုပါတယ်ရှင်အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံပေါ်ချမှတ်ထားတဲ့စီးပွားရေးပိတ်ဆို့တံခါးမှုတွေကိုယာယီယုတ်သိမ်းဖို့သမ္မတဥပမာဆွေကကြေညာလိုက်တာကိုကြိုဆိုတဲ့အကြောင်း Republican Party တွင်ဩဇာကြီးမာတဲ့အမေရိကန်ထက်လွတ်တော်အမတ်တွေဖြစ်ကြတဲ့မစ္စ်မက်ကွန်နယ်နဲ့ဂျွန်မက်ကိန်းတို့ကကြေညာချက်ထုတ်ပြန်ပါတယ်အမေရိကန်ဆွေရရဲ့ကြေညာချက်ဟာအခြေအနေဝမှုတည်ပြီးပိတ်ဆို့မှုတွေကိုယာယီယုတ်သိမ်းပေးတဲ့ကြေညာချက်တာဖြစ်တယ်လို့လည်းဒီကြေညာချက်တွေထဲမှာဖော်ပြထားပါတယ်ပိတ်ဆို့ရေးယူမှုတွေကိုယုတ်သိမ်းမှုနဲ့တန်တမာဆက်ဆံရေးတိုးမြှင့်မှုကြေညာချက်တွေဟာမြန်
American Damana Obama Nine, Mimaning and Bob Peso, Dankamurigo, Loa, Pida, Yotin Bibo, Mima Bigum Chagin at Toyo Kere, Virginia Pine, Teledroma, Jim Webgale, Mila Sakonian in Israene, Jinya Chetopian Tavare, Peso Dankamurigo, Shochapi, American Seaboy Community, Mujay Longanui, Mimaning and my Yeni Munanami, so be Jinya Laitaha, Mimane American, Pirazu Nakuja, Nanang and Tentaman Yuri Kapo, Sumpia Laita Regule, a Teledroma, Jim Webga, Josu Taukamare. ဒါပေမဲ့အမေရိကန်ဆိုရအနေနဲ့မြန်မာနိုင်ငံပေါ်ထားတဲ့မူဝါဒမှာတည်တဲ့ပုံပြီးအရေးတူလှုပ်ဆောင်ကြရရအများကြီးရှိတဲ့အကြောင်းအထက်လွှတ်တော်အမတ်ဂျင်ဝက်ကကြေညာချက်ထုတ်ပြန်ထားပါတယ်။အမေရိကန်စီးပွားရေးကုမ္ပဏီတွေမြန်မာနိုင်ငံမှာယင်းနှိမ့်ညွန့်တဲ့လောက်ကန်ရဖို့အမေရိကန်နိုင်ငံသားဝန်ကြီးဟီလာရီကလင်တန်ခွင့်ပြုလိုက်တာဟာမြန်မာနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်မှ
ပြည်သူတွေကိုပိုများလာမှာဖြစ်တယ်လို့အလောက်ကန်ခွင့်လန်းနေတဲ့ပိုရရှိလာစေလိမ့်မယ်လို့စီးပွားရေးပညာရှင်တွေနဲ့လုပ်ငန်းရှင်တွေကမျှော်လင့်နေကြပါတယ်။အချိန်နှမှာပဲမြန်မာနိုင်ငံလို
ချေခံစောက်ဝင်အားနည်းနေတဲ့တိုင်းပြည်တစ်ခုအနေနဲ့နိုင်ငံတကာယင်းနှင်းမြုံနယ်မှုတွေကိုလက်ခံဖို့လှုပ်ရှားရည်နဲ့အများကြီးကြံနေသေးတယ်လို့တုံ့တက်နေကြတာပါအမေရိကန်စီးပွားရေးကုမ္ပဏီတွေနဲ့အတူငွေချေလုပ်ငန်းတွေယင်းနှင်းမြုံနယ်ကိုရလာတဲ့အခါပို့ကုန်သွင်းကုန်လုပ်ငန်းတွေကိုဒေါ်လာငွေနဲ့ငွေချေလွှတ်ပြောင်းပို့နိုင်တော့မှာဖြစ်တာကြောင့်ပို့ပြီးတော့လည်းအဆင်ပြေလာလိမ့်မယ်လို့
ကုလသမဂ္ဂကလည်းအနိကတ်စောင့်ချီသွားမယ်လို့ကုလသမဂ္ဂတွင်းရင်မှုချုပ်ရဲ့ပြောရေးဆိုခွင့်ရှိသူမာတင်နတ်စကီကကြာသပတေးနေ့ကသတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ်မြန်မာနိုင်ငံမြောက်ပိုင်းမှာတိုက်ပွဲတွေတကြောပြန်ဖြစ်ပွားနေတဲ့အခြေအနေတွေကစိုးရိမ်စရာအဆင့်မှရှိနေတာမဟုတ်လို့ဂျောင်းဝင်ဟန်တာပြပိုကချင်လူမျိုးရေးဖွဲ့ တနေ့နေ့ပါလောက်ဖြစ်ပွားနေတဲ့စစ်ပွဲတွေဒီရက်ပိုင်းမှာအချိန်ပိုပြီးပြင်းလာနေတာမဟုတ်လို့ဒီတဲ့ပိုးဆိုးမလာခင်ကုလသမဂ္ဂကခဲခတ်ဖွဲ့တွေဆီလိုပေးဖို့ KIO ကတောင်းဆိုခဲ့တဲ့ပုံမှာတော့အတွင်းရေးမှုချုပ်ရဲ့ပြောခွင့်ရသူမာတင်နက်စကီကအချိန်လေးကိုအဆက်မပြတ်စောင့်ကြည့်နေတဲ့အကြောင်းပြောဆိုခဲ့တာဖြစ်ပါတယ်ရှင်ရန်ကုန်တိုင်းစံကြောင်းမြို့နယ်ရှမ်းလမ်းမှာရှိတ
ပါတယ်။တာငါရန်ကဆိုင်ငန်း80ကျော်ပဲမိဘကလွတ်ပြီးကျန်တဲ့ဆိုင်ငန်းအလုံးမိလောင်ကျွမ်းခဲ့ပါတယ်။စတင်လောင်ကျွမ်းခဲ့တဲ့မိဟာမနေ့၄နာရီကျော်မှမင်းညွန့်ကျိုးခဲ့တာဖြစ်တယ်လို့မင်းချင်းသက်တဲ့အချိန်မိသက်ရဲဘော်၄ယောက်လည်းဒဏ်ရာတွေရသွားခဲ့ပါတယ်။ထိုင်းနိုင်ငံမှာရှက်နေဝဲအစိုးရဆန့်ကျင်ဆန္ဒပြရေးဖွဲ့တွေကထင်ရှားတဲ့ခေါင်းဆောင်တဦးဖြစ်တဲ့ဂျက်တူပွန်ဖရွန်ဖန်ကိုလွှတ်တော်မှတယောက်ဖြစ်ကရုတ်သိမ်းလိုက်တဲ့အကြောင်းထိုင်းဖွဲ့စည်းပုံခြေခံဥပဒေဆိုင်ရာတရားရုံးကမနေ့ကကြေညာလိုက်ပါတယ်။ဂျက်တူပွန်ဖရွန်ဖန်ဟာပြီးခဲ့တဲ့နှစ်ရွေးကောက်ပွဲမှာဘာဝင်မဲပေးဖို့ပြက်ကွက်ခဲ့တဲ့ဆိုပြီးရွေးကောက်ပွဲကော်မရှင်ကတိုင်ကြားခဲ့ပြီးတဲ့နောက်ထိုင်းဖွဲ့စည်းပုံဆိုင်ရာခုံရုံးကတရားသူကြီးတွေကသူ့ကိုလွှတ်တော်မှဖြစ်ကနေရုတ်သိမ်းဖို့ဆုံးဖြတ်လိုက်တာပါ။ထိုင်းရွေးကောက်ပွဲကော်မရှင်စည်းကမ်းအရလွှတ်တော်အမတ်တွေဟာရွေးကောက်ပွဲမှာပါဝင်မဲထည့်သူတွေဖြစ်ရမယ်ဆိုတဲ့စည်းကမ်းချက်ရှိပါတယ်။ဂျက်တူပွန်ဖရွန်ဖန်ဟာ2010ခုနှစ်ကထိုင်းနိုင်ငံမှာဖြစ်ပွားခဲ့တဲ့အစိုးရဆန့်ကျင်ကြမ်းဖက်မှုတွေနဲ့ဆက်ဆက်ပြီးတော့ထောင်ဒဏ်3လချမှတ်ခံခဲ့ရတာကြောင့်ပြီးခဲ့တဲ့နှစ်ရွေးကောက်ပွဲမှာပါဝင်မဲထည့်နိုင်ခြင်းမရှိခဲ့ပါဘူး။သူဟာလက်ရှိအာဏာရဖွဲ့ထိုင်းပါတီကနေလွှတ်တော်ကိုယ်စားလှယ်အဖြစ်ရွေးချယ်ခံထားရပါတယ်။ဆီးရီးယားနိုင်ငံဒမတ်စကတ်မြို့တော်မှာပြီးခဲ့တဲ့သတင်းပတ်အတွင်းလူပေါင်း55ယောက်တည်ဆုံခဲ့ရတဲ့ဘုံးပေါက်ကွယ်မှုနှစ်ခုရဲ့နောက်ကွယ်မှာအဲခိုက်ရအကြမ်းဖက်ဖွဲ့ရှိနေတယ်လို့ယုံကြည်တဲ့အကြောင်းကုလသမဂ္ဂထရေတွင်းမှုချုပ်ဘန်ကီမွန်ကပြောလိုက်ပါတယ်။ဆီးရီးယားနိုင်ငံတွင်းပရိပခတ်တွေမှာအကြမ်းဖက်ဖွဲ့ကပါဝင်ပတ်သက်ဖွဲ့ရှိနေတဲ့အနေအထားဟာပြဿနာတွေကိုပိုပြီးတော့ဖန်တီးရရောက်စေတယ်လို့လည်းဘန်ကီမွန်ကပြောဆိုလိုက်တာပါ။55လကြာဖြစ်ပွားနေတဲ့ဆီးရီးယားကဆိုးရဆန့်ကျင်အတေရုံကာလအတွင်းတည်ဆုံသူအရေအတွက်ဟာလည်းအောင်ကနေအထိရှိသွားပြီလို့အတွင်းရေးမှူးချုပ်ပန်ကီမွန်ကပြောဆိုသွားတာဖြစ်ပါတယ်။ VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုမနေ့ပိုင်းပြင်ညပိုင်းမှာလည်းထပ်မံထုတ်လွှင့်ပေးနေပါရဲ့။ရှင်လန်းချမ်းမြေ့ကြပါစီရှင်။ရှင်လန်းချမ်းမြေ့ကြပါစီခင်ဗျာ။